ကချင်ပြည်နယ်ဝိုင်းမော်မြို့ကိုစစ်ရှောင်လာတဲ့လူ100ကျော်ကိုစစ်တပ်ကပစ်ခတ်လို့အမျိုးသား2ဦးသေဆုံးပြီး23ဦးဒဏ်ရာရသွားတယ်လို့သိရပါဗျ။ဝိုင်းမော်မြို့နယ်ရွှေညောင်မင်းရွာမှာစစ်ကောင်စီတပ်ချင်းမြန်တရင်ခမရ321နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့မေလ26ရက်နေ့ကတိုက်ပွဲဖြစ်ပွားနေတဲ့အတွက်ငပြောချံလုံသား100ကျော်ဖိတ်မိနေခဲ့ပါဗျ။အဲ့ဒီညပိုင်းမှာ KIA ကလမ်းဖွင့်ပေးလိုက်တဲ့အတွက်ဝိုင်းမော်မြို့ကိုတင်းရှောင်ကြတယ်လို့သိရပါဗျ။ဝိုင်းမော်မြို့အဝင်ခါရှိရွာနာရောက်မှာတော့စစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပိတ်ဆို့ဖြစ်ခဲ့လို့စစ်ရှောင်23ဦးဒဏ်ရာရခဲ့တယ်လို့စစ်ဆောင်ရေးကူညီနေသူအမျိုးသားတို့ကပြောပါတယ်ရှိနေတယ်မှာအခုဒီနေ့ကသုံးပါးညီပေါ့အဲ့လိုပေါ့ဘုံကြီးနဲ့သုံးပါးပါတယ်တယောက်ကတော့နည်းနည်းပါမနည်းနည်းပြည်ပြည်ရည်ကြီးတဲ့ကောင်တော့နည်းနည်းလောက်တယ်ပေါ့အဲ့မတရားပါတာဝိုင်းပေါ်မှာအဲ့ဒီခုဟိုတလောကစစ်ပွဲဖြစ်ကြတဲ့အကြည့်ပြဖြစ်ကြတဲ့ကအကုန်လုံးဒီလမ်းကြောင်းနဲ့ပြည့်နေလေအဲ့တော့လူကြီးကြီးညှားတာဒီစစ်တပ်ကအဲ့အဲ့ဒီအဲ့မှာလောက်ထားတယ်ဟိုကလာလာရှင်းနေပြန်လာတယ်ဒီကအဝေးမှာပေါ့ညဆိုတော့ရန်သူပါလာတယ်ပေါ့တရားရသူတွေကိုမြေကြီးနားစေယုံကိုပို့ဆောင်ခဲ့ပေမဲ့တရားပြင်းထန်တဲ့အသက်29နှစ်အရွယ်ကိုချစ်ဦးမောင်ဆိုသူအမျိုးသားတေဆုံးသွားတယ်လို့သူကဆက်ပြောပါတယ်။တရားရရှိသူတွေပါဝင်စစ်ဆောင်အလုပ်သမားတရားခန့်ကို KIA နဲ့စစ်ကောင်စီတပ်အကြားငြင်းငြင်းရေးဆွေးနွေးပွဲတွေအတွက်ကူညီဆောင်ရွက်ပေးလေရှိတဲ့ငြင်းငြင်းရေးဆွေးနွေးရေးအကျိုးဆောင်ဖွဲ့ PCG ကညှိနှိုင်းပေးခဲ့ပြီးဝါရှောင်ဆရာတော်ဦးဝီဇယကကူညီကယ်ထုတ်ပေးခဲ့တယ်လို့သိရပါတယ်။ဝိုင်းမော်မြို့နယ်တွင်းကစစ်ကောင်စီတပ်စခန်းတွေကိုမေလ9ရက်နေ့ကစပြီးKIA နဲ့ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့ကြပြီးစစ်စခန်းပေါင်း10ခုကျော်ကိုရက်နှဲငယ်တွင်သိမ်းပိုက်နိုင်ခဲ့ပါတယ်။တိုက်ပွဲတွင်ကစူးမလိယံရွှေညောင်မင်းအောင်မြင့်တအောင်မြင့်နှင့်စတဲ့ခြေရွာတွေကဒေသခံတွေဟာဝိုင်းမော်မြို့နယ်မြေကြီးနားမြို့နယ်တွေကိုတိမ်းရှောင်ခဲ့ကြရပါတယ်။ဟိုမြေလုံးများတော့ဝင်နေတာဟာတော့မြေကြီးနားနောင်ချိန်နောင်ချိန်ဆိုဝိုင်းမော်ကံပြီးတော့ဒီနေရာမြို့မှလည်းရှိတယ်မြို့မှလည်းရွာနေချုပ်တဲ့ပလာမင်းတရားထပိုင်းပေါ့အရင်ပြေးထားတဲ့အခွက်တွေရှိတယ်အခုစစ်ဆောင်တဲ့လူတွေလည်းအဲ့ဘက်ကိုပြေးတယ်ပဲအရင်ပြေးပြီးတော့စစ်ဆောင်တဲ့အဲ့ဘက်ကိုပြေးတယ်ပဲငားနေတဲ့လူတွေငားနေတကယ်ချင်းအမျိုးတွေပြေးတဲ့အိမ်တွေအမျိုးတွေစပေါ့မက်ရှလ9ရက်နေ့ကဆလုတ်ကချင်းပြည်နယ်နေရာတော်တော်များများမှာအချိန်ဟုန်နဲ့တိုက်ပွဲတွေပြင်းထန်နေပြီး KIA နဲ့အတူရခိုင်တပ်တော် AA နဲ့ကချင်ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF တို့လည်းပူးပေါင်းတိုက်ခိုက်နေကြပါတယ်။ကချင်ပြည်နယ်ထိုးစစ်စတင်ခဲ့ပြီး2လကျော်အတွင်းတရင်ဌာနချုပ်ပေါင်း9ခုအပါအဝင်စခန်းပေါင်း100ခန့်နဲ့ရှမ်းမြောင်ရှိမဘိန်းမြို့ကချင်ပြည်နယ်ရှိအင်ချမ်းရံစင်ဘူစွန်ပရာဘုံမြို့တွေနဲ့နေဆက်ကုံသွေးမြို့လွယ်ကျယ်တို့ကိုသိမ်းပိုက်ထားပါတယ်ခင်ဗျာ။